လူတစ်သောင်းအတွက်ဆိုရင်ကျန်းမာရေးဝန်ထမ်းအင်အား45လောက်ရှိရပါမယ်လို့ WHO လို့ခေါ်တဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကပြောထားပါဗျ။ဒါမှမဟုတ်မြန်မာပြည်မှာဆိုရင်တော့လူတစ်သောင်းအတွက်ဆိုရင်ကျန်းမာရေးဝန်ထမ်းအင်အား73ယောက်ပဲရှိတာပါ။အဲ့တော့မြန်မာပြည်မှာရှိတဲ့လူဦးရေချိုးစားနဲ့ကျန်းမာရေးဝန်ထမ်းအချိုးအစားကိုကြည့်ရင်ပြည်သူတွေကတကယ်ပဲလုံလောက်တဲ့ကျန်းမာရေးဆောင်ရွက်မှုစနစ်တွေရနေပါပြီလား။ဒီထက်ပိုကောင်းတဲ့ကျန်းမာရေးဆောင်ရွက်မှုစနစ်တွေရဖို့ဘာတွေလုပ်ဖို့လိုမလဲဆိုတာကိုအခုတစ်ပတ်ဆွေးနွေးသွားမှာပါ။ကျားကြီးဆွေးနွေးရနေကြိုဆိုပါရယ်ကျွန်မထက်ထခိုင်ပါပါဝင်ဆွေးနွေးပေးကြတဲ့ရှမ်းချင်းကရမကွေးပဲခူးနဲ့မန္တလေးတိုင်းရပြည်သက်50ကျော်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပင်တိုင်းဆွေးနွေးမဲ့သူတွေကလည်းအဆင်သင့်ဖြစ်နေပြီဆိုတော့ကျွန်မအရင်ဆုံးပင်တိုင်းဆွေးနွေးမဲ့သူတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ကျွန်မရဲ့ဒီဘယ်ဘက်ထောင်ဆုံးမှာထိုင်နေဆရာကတော့မကွေးတိုင်းရလူမှုရေးဝန်ကြီးဖြစ်ပါတယ်ဒေါက်တာခင်မောင်လေးပါဟုတ်ကဲ့မကွေးတိုင်းရလူမှုရေးဝန်ကြီးဆိုတော့ကျွန်မရဲ့နဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းတာဝန်ယူဆောင်ရွက်ပေးနေရတဲ့သူလည်းဖြစ်ပါတယ်ကျမရဲ့ဒီညာဘက်ကရမှာရှိတဲ့ဆရာမကတော့ဒေါက်တာထလာရေးပါရှင် WHO လို့ခေါ်တဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းရဲ့အကြံပေးတစ်ခုတဦးလည်းဖြစ်ပါတယ်။နောက်ပြီးကျမတို့ဒီအရင်တုန်းကဆရာမကျန်းမာရေးဝန်ကြီးဌာနမှာညွှန်ကြားမှုဖြစ်နေလဲလုပ်ခဲ့ပါတယ်။ဆရာမနဲ့ကရမှာထိုင်နေရတော့ဒေါက်တာမာတာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ KNU ရပါရှင် KNU ဆိုတာကရင်အမျိုးသားအစည်းအဝေးပါ။ကရင်အမျိုးသားအစည်းအဝေးရဲ့ဘဟုကော်မတီဝင်တဦးလည်းဖြစ်ပါတယ်။နောက်ပြီးတော့ကရင်ပူပေါင်းကျန်းမာရေးအဖွဲ့အစည်းမှာအကြီးတန်းအကြံပေးနေတဲ့တာဝန်ယူထားတဲ့သူလည်းဖြစ်ပါတယ်ရှင်။ကျေးဇူးအများကြီးတင်ပါတယ်ရှင်။ကျမတို့ခန်းစားကြည့်အစည်းအဝေးကိုပါဝင်ပေးတဲ့အတွက်ဟုတ်ကဲ့အဲ့တော့စပြီးတော့မှမေးလို့ရပါပြီ။မင်္ဂလာပါရှင်။ကျမနာမည်ကမရင်းမာဖြစ်ပါတယ်။ကျမမကွေးတိုင်းမင်းလာမြို့နယ်ကျမရေးဆောင်ရှောက်မှုလုံးဝမရတဲ့ရွာတွေရဲ့ကိုစားလာတာဖြစ်ပါတယ်။ကျမတို့ဒေသမှာကျမရေးဆောင်ရှောက်မှုကလုံးဝကိုမရတာပါ။ကိုဝင်ဆောင်ဆောင်ရှောက်မှုကလေးကာကွယ်ဆေးထိုးရတာဗီတာမင် A တိုက်ကျွေးရတာမျိုးတွေသူတို့မရရှိပါဘူး။အဲလိုမျိုးရွာတွေဒီအနောက်ရိုးမာတွေမှာအများကြီးရှိပါတယ်။ဒီလိုမျိုးဟိုတွေကျမရေးဆောင်ရှောက်မှုမရတဲ့အခါမှာအဓိကအခံစားရတာကတော့ကျမတို့အမျိုးသမီးတွေနဲ့ကလေးတွေမှာအဓိကပို့ပြီးတော့ဒုက္ခရောက်ပါတယ်။မကွေးတိုင်းမှာကျင်းပတဲ့ပွဲတွေမှာဆိုလို့ရှိရင်လူလဲရေးပွဲတွေအာဇာနည်နေ့တွေလို့ဒီအမေတော်အောင်ဆန်းစုကြည်ရဲ့မွေးနေ့ပွဲတွေမှာလို့ဒီတိုင်းရင်းသားတွေကိုဖိတ်ပြီးတော့ရှေ့မှာထားပြီးတော့ဟိုရှေ့တန်းတင်တယ်လို့ထင်ကောင်းထင်နိုင်ပါတယ်။ကျမအနေနဲ့တော့ဒီလိုမျိုးနေပေးတာနေရာရှေ့တန်းတင်တယ်လို့မထင်ပါဘူး။သူတို့ရဲ့ဘဝတွေကိုကွင်းစင်းလေးလာပြီးတော့သူတို့ရဲ့လိုအပ်ချက်တွေကိုမြင့်တင်ပေးမှသာသူတို့ရဲ့သူတို့လူမှုဘဝတွေမြင့်တင်ပေးမှသာသူတို့တကယ်အရေးပေးရာရောက်မှာပါ။အဲ့ဒါကြောင့်မို့လို့ဒီနေရာတွေမှာကျမရေးဌာနခွဲတွေချဝါချပေးဖို့လို့တောင်းဆိုချင်ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်တို့မကွေးတိုင်းဒေသကြီးတွေနဲ့ကျမကြီးဆောင်ရှောက်မှုကတော့ကြီးလက်ဒေသတွေပြည်သူတွေရှိအရောက်သားဖို့ရအတွက်ကတော့ကျွန်တော်တို့အမျိုးသားကျမကြီးစီမံချက်2018-2021ရကျွန်တော်တို့မင်းတကစပြီးတော့ကျွန်တော်တို့အစီအုံမြင့်ပြီးတော့ဆောင်ရွက်နေပါတယ်ရခိုင်ဆိုရလက်ချက်တွေတော့တော့ဒီစေယုံကြီးတွေစေယုံကြီးတွေ specialist တွေဒါတွေပဲအထူးဦးစားပေးပြီးတော့ကျွန်တော်ဆောင်ရွက်ခဲ့တာတွေကိုကျွန်တော်တို့ကဒါတွေကိုသင်္ကန်းသာကြီးပြီးတော့အခုချိန်မှာတော့ပြည်သူလူထုအောက်ခြေကြီးရာတွေကိုဒီလိုဖြန့်ဝေဖို့ရတဲ့ဥစ္စာကြရဲဆိုတော့မူဝါဒကိုဖော်ဆောင်ပြီးတော့ကျွန်တော်တို့ဒီအောက်ခြေကြီးလက်ကျမ်းမာရေးဌာနတွေကြီးလက်ကျမ်းမာရေးဌာနခွဲတွေကိုကျွန်တော်ထပ်မံပြီးတော့ဖွင့်လှစ်ပြီးတော့ဆောင်ရွက်နေတာဖြစ်ပါတယ်။ကျမ်းမာရေးဌာနခွဲတစ်ခုကဆိုရင်လူရေးချိုးစားနဲ့တွေ့မယ်ဆိုရင်ဌာနခွဲတစ်ခုကလူရေး4000လောက်ကိုကျွန်တော်တို့ဟို coverage ပေးရတာဖြစ်ပါတယ်။အဲလူရေးဒီ plan ချုံရတာဆိုတော့တယောက်တည်းနဲ့တခါလေးလှည့်ရတာဖြစ်ပါတယ်။ဒါဆိုတော့ဒီဟိုတူတူကျမ်းမာရေးဌာနခွဲတစ်ခုကနေပြီးတော့၄၅ရွာလောက်လှည့်ရဆိုတော့တခါကြီးကျတော့လမ်းမဆက်တဲ့ခက်တဲ့ရွာတွေကျတော့လည်းမရောက်နိုင်တာလေးတွေဖြစ်နိုင်မှာဖြစ်နေတယ်။ဟုတ်ကဲ့ဆေးစုတင်ပါရှင်။ကျမဒေါက်တာမာတာကိုမေးချင်ပါလေရှင်။ဘယ်လိုမျိုးလမ်းမဆက်တဲ့ရေးခက်ပြီးတော့မှကျမ်းမာရေးအစိုးရရဲ့ကျမ်းမာရေးဆောင်ရှောက်မှုမရောက်တဲ့ရွာတွေမှာပေါ့လေ။ဆိုတော့ကျမ်းမာရေးဆောင်ရှောက်မှုတွေရောက်လာအောင်အစိုးရအနေနဲ့ဘဘာတွေမြန်လှုပ်ဖို့လိုအပ်မယ်လို့ထင်ပါတယ်ရှင်။ဟုတ်ကဲ့ခင်ဗျာ။ဟောကျွန်တော်တို့အခုလက်ရှိနိုင်ငံတော်မှာကျင့်သုံးနေတဲ့ကျမ်းမာရေးစနစ်ကတော့ခေနောက်ကျပြီးတော့တကယ်ပြည်သူလူထုရဲ့လူအချက်တွေကိုဖြစ်ဆောင်နိုင်မှုမရှိတာကတော့အားလုံးလက်ခံမှဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်တို့အခုကျမ်းမာရေးနဲ့အကစားဝန်ကြီးဌာနကနေရောက်တော့အသစ်တော်ကျမ်းမာရေးဝန်ဆောင်မှုဖြစ်တဲ့ Universal Health Coverage အားလုံးလွန်ဆုံးလက်လမ်းကျမ်းမာရေးစနစ်
ကျွန်တော်တို့တစ်ချက်တစ်ချက်ပေါ်နေတာရှိပါတယ်ကျွန်တော်ရက်ခံယူချက်ကစနစ်ကနေအဲ့စနစ်ကိုကျွန်တော်တို့ပြောင်းလဲမယ်အချိန်တော့ကြာပါလိမ့်မယ်တင်နော်ကျွန်တော်အဲ့စနစ်ကိုပြောင်းလဲခြင်းအဖြစ် universal health coverage နဲကျွန်တော်ဝေးလံခေါင်ပါသွားရေးလာရေးခက်ခဲဒီသားတွေရှိတဲ့ပြည်သူလူထုလည်းမန္တလေးမြို့တို့မကွေးမြို့တို့မှာရှိတဲ့ကျွန်တော်မိခင်နဲ့ အမျိုးသမီးနေနဲ့ကလေးတွေနဲ့အခွင့်ရရတယ်လို့ယူနီဘာဆယ်ဟဲလ်ကော်ဗရေ့ရှ်အနေနဲ့ရောက်ဖို့အတွက်ဝန်ကြီးဌာနကစီစဉ်နေပါတယ်ခင်ဗျာဥပမာအဖြစ်အဘတို့ရဲ့နေရာမှာဆိုလို့ရှိရင်ဒီ EH သွားရောက်ပြီးတော့ပြုစုကူတာမှုတွေလှုပ်ဆောင်နေတာရှိပါတယ်။ဟုတ်ကဲ့။မင်္ဂလာပါ။ကျွန်တော်နာမည်စောစန်ရီထူလို့ခေါ်ပါတယ်။ကျွန်တော်ဒီမော့ဆွန်မြို့နယ်ကြီးအားတင်နယ်ခရီးနီပြည်နယ်အလားအဖွဲ့ပါတယ်။အခုနောက်ပါပြောသွားသလိုပဲဒီနေ့မြန်မာနိုင်ငံကလူတိုင်းလက်လက်မိနိုင်တဲ့ကျန်းမာရေးဝန်ဆောင်မှုစနစ်ကိုအကောင့်တွေခေါ်လဲရှိနေတယ်။ဥပဒေရေးဆွဲတဲ့ရှိနေတယ်။ဒါပေမဲ့က
တတိယလုံးနိုင်မယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှရင်းနှီးမှတစ်မျိုးခံစားရဆိုင်လာပေါ့ SD2 မှာပဲကျွန်တော်တို့တွေကအသက်ရှင်ရတော့မလားဆိုတဲ့ခံစားချက်ကျွန်တော်တို့တိုင်းသူပြည်သားရဲ့ရင်းမှတ်ထက်မှာရှိနေပါတယ်မထိုးဘဲနဲ့ရောဒီ Universal Health Coverage ဥပဒေကိုကျွန်တော်တို့ကခွဲခြားပြီးတော့မှရေးဆွဲမှာလားတသားတည်းရေးဆွဲမှာလားဆိုတော့သိလိုပါတယ်ဥပဒေရဲ့အခြေအနေဘယ်လိုရှိလဲဆိုတာကိုလည်းဖွင့်ပြစီလိုပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့သိရှိတဲ့လောက်တော့ NCA လက်မှတ်ရေးထိုးမှာပဲကျမရေးပြီးစောရှောက်မှုရရှိမယ်လို့ကျွန်တော်နားမလည်ဘူးခင်ဗျာနော်ကျွန်တော်သိတဲ့လောက်တော့ကျွန်တော်တို့စီမှာဆိုလို့ရှိရင်နေကြတာစီမရှိတဲ့ကျမ်းပိုင်စနစ်ကျွန်တော် UAC ဆိုတာအားလုံးလှုပ်ဆောင်နေပါတယ်အဲ့နိုင်ငံရေးရေးသမားတွေစစ်သားတွေကတည်းကသူတို့ကနေပြီးရန်ဖြစ်တဲ့တိုက်လို့ခိုက်လို့ကိုယ့်ရဲ့ပြည်သူလူထုတွေနစ်နာမယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဆေးဝန်အနေနဲ့ဆေးမှုဌာနအနေနဲ့ကျမ်းပိုင်ဝန်ထမ်းတွေအနေနဲ့ကတော့အဲ့လိုမျိုးကျွန်တော်တို့တားဆီးမှုဝန်ဆောင်မှုကျွန်တော်ပိတ်ပင်မှုမရှိပါဘူးကျွန်တော်တို့အခုဒီ Universal Health Coverage မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဖွဲ့၄ဖွဲ့ကနေဝန်ဆောင်မှုအတွက်ကျွန်တော်တို့သတ်မှတ်ထားတာရှိတယ်ဟုတ်ကဲ့တဲ့အဖွဲ့ကတော့ကျွန်တော်တို့ဒီကျမ်းပိုင်အကစားဝန်ကြီးဌာနရဲ့အရာထမ်းမှုထံနေ့ဖွဲ့ရဆိုလို့ရှိရင်ကျွန်တော် EH လို့ခေါ်တဲ့တိုင်းရင်းသားကျမ်းပိုင်အဖွဲ့အစည်းများဥမာပြည်စကရင်းနီကျွန်တော်တို့ health committee လို့ပေါ့နောက်ပြီးကျွန်တော် private practitioner ရဲ့ INGO ရရှိပါတယ်အဲ့တော့ကျွန်တော်ဒီ MOHS မှာရောက်နေတဲ့နေရာမှာကရင်းနီကျမ်းမာရေးဌာနကဝန်ထမ်းတွေ INGO တွေကျွန်တော်တို့ရောက်ကိုရောက်ရမယ်ရောက်လည်းရောက်မယ်ဖြစ်ပါတယ်ဆိုအဲ့လိုမျိုးတော့ဆွေးနွေးတာမျိုးတော့မရှိဘူးပေါ့ NCA မထွန်းရင်ကျမ်းမာရေးဆောင်ရှောက်မှုမပေးဘူးဆိုပြီးတော့အဲ့ဒါတော့တူတူတူနဲ့ပြောရစတော့အရစကားဖြစ်ပါလိမ့်မယ်အလုံးမိုက်မင်္ဂလာပါရှင်ကျွန်မနာမည်ကမိုင်ပိုက်ဤလို့ခေါ်ပါတယ်မကွေးတိုင်းငဖဲမြို့နယ်ရင်ွယ်ချွေးရွာအနေလာရောက်ချစ်ဖြစ်ပါတယ်ရရွာမှာလည်းတစ်ဖက်တလန်းနေပြီးတော့စေနဝင်နဲ့ကျမိုင်စေနဝင်နဲ့တူဦးလည်းဖြစ်တယ်ပေါ့နော်အဲဆိုတော့ကျွန်တော်ဒီမြို့သားကျမိုင်မူဝါဒ15ချက်ထဲမှာပါတဲ့စနစ်မှာပေါ့နော်နံပါတ်7မှာကျမိုင်လုပ်ငန်းများထိုးချဲ့ရတွေတိုင်းပြည်လိုအပ်ချက်များကိုဖြည့်ဆွနိုင်ရတဲ့အတွက်ကျေးလက်ကျမိုင်မြတာမကဖွံ့ဖြိုးသေးသောနေဆက်တီတာများကိုလည်းအထူးဥစားပေးဆောင်ရွက်ရဆိုတဲ့အချက်ပါတာကိုတို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမကိုတိုင်းအနော်ရိုးမတီတာမှာကျွန်တော်တို့အရှိုးချင်းတန်ရင်သားတွေကအများဆုံးနေထိုင်ပါတယ်ကျွန်တော်မေ့ချင်တဲ့မေးခွန်းကလူကြီးမင်းတို့အနေနဲ့ပေါ့နော်ဒီရှေ့ဆက်လုပ်ငန်းစဉ်ထဲမှာဆိုရင်ဒီခက်ခဲတွေရတွေကိုဒီလဆာနှစ်ဆက်ပေးတာမျိုးရှိချာပေးဖို့အစီအစဉ်ရှိမရှိဆိုတဲ့အောင်ကျွန်တော်မေ့ချင်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်ဆိုတော့ဒေါက်တာလလရေးဖြည့်ပေးပါเนาะဘာလို့ဆိုဒီလိုဝေးလံခေါင်းတည်တဲ့နေရာဒီမှာကျမရဲ့ဝန်ထမ်းတွေအတွက်ဘယ်လိုမျိုးစီစဉ်ပေးရအကောင်းဆုံးဖြစ်မယ်ထင်လဲရှင်ကျေးဇူးတင်ပါတယ်အဲ့ဒီမေးခွန်းကအင်မတန်အရေးကြီးတဲ့မေးခွန်းဖြစ်ပါတယ်ဝေးလံခေါင်းတည်တဲ့ဒေသတွေမှာဝန်ထမ်းတွေကိုခန့်အပ်တော်လဲပဲတချို့တွေကမနေနိုင်ကြဘူးဒါကြောင့်မလို့တမိပြောတဲ့ဟိုလဆနှစတိုးဖို့ကိစ္စတွေကဝန်ထမ်းတွေရဲ့စာဝတ်နေရေးနေထိုင်မှုတွာလာလှုပ်ရှားမှု
เนาะตะเกียบไอ้อลุ้งหน่ายโพสรินตรุตั้วกูเลยอทุสีเซนโพโลอัดเดซอยชิเซราอองเนี่ยขาจาโลชิยอ่ะมะเมียซ้องว่าจําเซจ้างอองชอกเดะแต่ใบเมรอตะเกียบทั้งวีลันคองตีเดดีตาริมาบาซาสกาแลไม่ตู่เรเนี่ยมาตั้วโพสรุชิยเดต้ากันลูริกะจําไอ้วนดันผิดโลชิงโพก้าวเนี่ยสรแล้วโหอถอกทาริชิเดด้วยจังดีเดต้ากันนี่โหปิสุซ้องชั่นโพจําไอ้วนดันนี่โห ခေါ်ရဲခံမှာဆိုလို့ရှိရင်တာဖွားဆရာပဲမမများပဲဖြစ်ဖြစ်စေချောင်းတက်ဖို့ပဲဖြစ်ဖြစ်သူတို့အမှတ်တွေနည်းတော်ညာလည်းပဲအထူးအစီအစဉ်နေနဲ့စတင်ပြီးတော့ဆောင်ရွက်နေပြီဖြစ်ပါတယ်လို့အဲ့ဒါကျမရေလူစွာအရင်မြစ်ဟိုဌာနဆောင်ရွက်ထားခြင်းဖြစ်တယ်2019မှာဆိုသူတို့စပြီးတော့အောင်မှာဖြစ်ပါတယ်အဲ့တော့ကျမတို့အချင်းလိုအပ်ပါတယ်ကျမရေဝန်ထမ်းဆိုတာအချင်းယူပြီးတော့မွေးထုတ်ရတာဖြစ်
ံပိုးပြီးတော့ပို့ပေးဖို့အစီအစဉ်တွေရှိပါတယ်ဆိုတာလေးကိုပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးပါတယ်။ဟုတ်ကဲ့ကျွန်တော်ကတော့ဝေးတိုင်းဒေသကြီးမခွေးမြို့နယ်ကြာကောင်းဦးသူကြာကန်ကြီးပါမှာဥအောင်လည်းဖြစ်ပါတယ်။ကျွန်တော်တင်ပြအကျမ်းမာယူပြီးဌာနကိုတင်ပြချင်တာကတော့ကျွန်တော်တို့ရွာမှာဆေးရုံတော့ရှိတယ်။အဲဆေးရုံလည်းရှိတယ်ကျမ်းမာယူလည်းရှိတယ်ဒါမှလို့ကျွန်တော်တို့ရွာရောက်ရလာတဲ့ဆရာတွေကဖြစ်နေတာဘလို့တော့ဆိုတော့ကျွန်တော်တို့သူတို့အိမ်သူတို့နေတဲ့အိမ်ကြီးဆေးသွာထိုးမှကျွန်တော်လူမမာတွေဆေးသွာထိုးမှသူတို့ထိုးခြင်းထိုးပေတယ်ထိုးပေးတဲ့ပုံစံမျိုးဖြစ်ပါတယ်ကျွန်တော်တို့ကမသွားမလာနိုင်တဲ့အခါကျမ်းမာရင်းနဲ့တချို့လူမမာတွေဆိုရင်ကျွန်တော်တို့ရွာမှာကတိမောမမထနိုင်အစီဝါမထနိုင်ဖြစ်နေတဲ့အခါကျကျွန်တော်တို့သွားထိုးရတာအဆင်မပြေပါဘူးအိမ်ခေါ်လို့ကြာတယ်သူကမလိုက်ပါဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟောလေးအငယ်ကအခုဟိုအခုချင်းနဲ့ထိုင်နေတာဆိုအငယ်အဲ့ဘလို့ဖြစ်တာလဲရှင်အငယ်ခြေတော့ကလေးအဲ့ဒါလေးနည်းနည်းပြောပြပေးလို့ရမလားရပါတယ်ကျွန်တော်ကဒီကိုတော့စစ်သားပါစစ်ထွက်ပါအဲ့တော့ကျွန်တော်ခြေတန်းတင်နေမှာမိုင်းတီပြီးပြလာတာပါဘယ်ရှိတယ်ဒါမျိုးကျွန်တော်အခေချင်းကတော့ကျွန်တော်အထူးမတင်ပြတော့ပါဘူးကျွန်တော်ပထမဒီရွာကျွန်တော်ရွာကိုရောက်တဲ့ရေကျွန်တော်စင်းမှုဒီလာတိုင်းကျွန်တော်ဒီပေါင်နေပါလေကြိုက်တော့ပေါင်နေပါလေကြိုက်တဲ့အခါကျကျွန်တော်အခေါ်ခိုင်းပါလေအခေါ်ခိုင်းတဲ့အခါကျကျွန်တော်အမျိုးသမီးကိုတေးချလာအောင်ကျွန်တော်လည်းဒီခံစားရပါကြာကြာမခံစားနိုင်တော့ကျွန်တော်များများလာအောင်ကြည့်ပြီးကျွန်တော်အမျိုးသမီးကိုတေးချပြော့ပြီးတော့ကျွန်တော်အခေါ်ခိုင်းပါဘယ်လိုပြောရတော့ဆိုတော့အနေဆရာကြီးသွားရင်ငါမသွားနိုင်ဘူးစစ်တွေနှစ်ချောင်းလုံးစောက်ပြတ်နေတယ်မလာနိုင်ဘူးလို့တေးချပြော့ခေါ်ခဲ့ပါဘာညာလေအဲ့လိုမှာပါလေဒါမှလို့ကျွန်တော်ကြီးကအဲ့လိုမှာတော့လာတော့လာပါလေလာပါလေโอเคကျွန်တော်ပြောချင်တာတော့ဒါပဲကဲဆွဆွတင်ပါတယ်ရှင့်ဆွဆွတင်ပါတယ်ဟိုမကွေးမြို့နေရာဟိုကြာကန်းရွာကြာကန်းရွာဆိုတော့ကျွန်တော်တို့ဟိုကြာဟိုပေါ့ခြေလက်ကျမ်းမာရေးဈေးကန်းပေါ့နော်ခြေလက်ကျမ်းမာရေးဌာနပေါ့သူကတိုက်နေဈေးုံမဟုတ်ပေါ့အဲ့တော့သူရဲ့ဟိုခြေလက်ကျမ်းမာရေးဌာနတို့ခြေလက်ကျမ်းမာရေးဌာနခွဲတို့ရဲ့အဓိကတာဝန်ကတော့သူတို့ကတော့ဟိုပေါ့ prevention ပေါ့ကာကွယ်စောင့်ရှောက်တာအဲသူကာကွယ်ဆေးထိုးတာအဲဟိုပေါ့ကာကွယ်ဆေးတွေတိုက်တာပေါ့နော်အဲသူတို့ကဒီအဓိကတာဝန်ယူဆောင်ရရပါတကယ်တမ်းစေကူတာတဲ့လုပ်ငန်းကဒီကျန်းမာရေးဌာနတွေဌာနခွဲတွေရဲ့တာဝန်အဓိကစေကူတာတာဝန်မဟုတ်ပါဘူးသူတို့ပူးတွဲပြီးတော့ကျွန်တော်တို့ဟိုတိုက်ဒေသကြီးတွေထောက်ပံ့တဲ့စေဝါးတွေပေါ့နော်စေဝါးလေးတွေကိုသူတို့စေကန်းလာပြတဲ့လူနာလေးတွေကိုဒါကိုပေးနိုင်အောင်ထောက်ပံ့နိုင်အောင်ကျွန်တော်ဒါကိုဆောင်ရွက်ပေးခြင်းဖြစ်ပါတယ်သူတို့ရဲ့အဓိကတာဝန်ကကုသရေးအဓိကတာဝန်မဟုတ်တဲ့အတွက်ကြောင့်မလို့သူတို့ကဟိုဒါပူးတဲ့ဆောင်ရရတဲ့တာဝန်ဝတ္တရားတစ်ခုပဲဖြစ်ပါတယ်ဆရာဝန်ကလွဲပြီးတော့တကယ်တမ်းကျတရားဝင်စေကုသဝင်မရှိပါဘူးမရှိတဲ့အတွက်ကြောင့်မလို့ဒါဆိုရင်တော့ရရလူသူအတွက်နားလည်မှုနဲ့ပဲသူတို့ဟိုအိမ်မာတော်တော်ကောင်းစေအိမ်မာပေါ့နော်ဒါလည်းဟိုကုသပြီးဆောင်ရဆောင်ရပေးနေတာပိုင်းလေးပဲဖြစ်ပါတယ်ဟိုကျွန်တော်တို့စေယုံနေတိုက်နေစေယုံနေမြို့နယ်စေယုံနေအဲဒါတွေရောက်လာလို့ရှိရင်တော့သူကကုသရေးပိုင်းကိုဒီကတာခုပါတယ်အဲ့တော့သူရဲ့လုပ်ငန်းဖန်ရှင်ချင်းမတူတဲ့အတွက်ကြောင့်မလို့တခါတည်းကျဒီကုသရေးအပိုင်းမှာဤသူရဲ့အလိုကြမဖြစ်နိုင်တာလေးရှိနိုင်ပါတယ်လို့ကျွန်တော်အနေနဲ့ပြောကြလို့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်နောက်ဟိုဒေါက်တာမာတာတို့အနေနဲ့ဆိုရင်ရောအဲ့ကရင်ပြည်နယ်ဘက်မှာပေါ့လေဟို KNU အောက်မှာဖွဲ့စည်းထားတဲ့ကျန်းမာရေးနဲ့ကယ်ဆယ်ရေးဌာနအနေနဲ့ဘယ်လိုမျိုးမိုင်းထိတဲ့လူနာတွေပေါ့ဒီလိုမတန်ဆွမ်းဖြစ်တဲ့လူနာတွေဆိုရင်ဘယ်လိုမျိုးဆေးလိုက်ကူလေးရှိလဲ
ကျွန်တော်အနေနဲ့ပြောချင်တာကပြည်တွင်းစစ်ရဲ့ဆိုးရွားရတယ်ပေါ့ဗျာအခုကိုယ့်ရဲ့အမြင်လေးကျွန်တော်နှစ်ဖက်လုံးရှိတာတွေကလည်းပြည်တွင်းစစ်ရဲ့ကျွန်တော်တို့ရဲ့ဒီဆိုးရွားတွေပေါ့မဖြစ်သင့်ပါဘူးကျွန်တော်ညဉ့်ညဉ့်လူတွေပါဒီနိုင်ငံမှာတော့ဘာဖြစ်ပါလဲကျွန်တော်ဒီကျမ်းမာရေးပြုစုဆောင်ရှောက်မှုကကျွန်တော်တို့အနေနဲ့ကျွန်တော်ရဲ့ခံစားချက်ကခုနကျွန်တော်အရှုချင်းရကျွန်
Jenang dua ni ni, jauh mah kita gua, si jauh mah tu nak piu jauh mah, jenar dah tawa jauh mah kita gua. Tuh ye di seta gua, mew piu, saya di saya mana mempunyai ni, neja dita, wilang kau mah dita, tori mah le, piu ada, jenar tina mew gua jenar dua, pun leh bodoh le, jenar ye di kini mew dah siom ye. Jono kini muda siang ya di zaman ini kan nak kasih tanah awam sih dia tindak pun boleh masuk sih di luar ika toh mah piang jono wilan di tadi mah koye jono kansa aje ku lunaria kansa aje tu boh boh bido tuaya kuda ni lah sedan mew jono tu pimpin ni mah ada le nengan doa le ada mew lomeh suruh sih no jono tinne no jono di mindset tu tu doya di kau yujo ni de Pesanyama, step, sedina wanda, jono do, mimi ye, segol tu ye buat ye mianan lagi biro, tu kansa ya tu lengah kansa yang belum pin lah sudah, dua biro seni ko jono, jenno mo iji bar. Okay, terus cuma le. Jono kurang di dahi, bau ni juga, itu jodoh kau ya kaba, jono, di sini pun mah, macam ni ada juga. Kena, wenang melu lautaru, wenang melu lautasura. Pinjasin wenang o, jenaru seyong seyan ni ma, oce sen wenang ni o, melu lautasiba. So tu, siapa ipi jauh tu ada temaroh. Pinjasin wenang ni sura, cacing meyana ibu sura, jenaru lekam ari. Tapi oce sen wenang ni o, jenaru seyong seyan ni ma, dorom jamah pide pide nari ya, sasa ini ma pide nari o. Sasa ini ma pide lo, ayu deu, jenaru a tanjalu sih, loga topi lai tan dua re. Ari seyong jalan ni tu kita seyong oki tiaw karo pabio le soye. Ari oce wenang liya sah piang biru jalan rumah kan ram dua orang le. Ari oce wenang u kaya sen tan sen lah mahu hobo sen ni mah kan ramah. Ari lo kan ramah tak kare pamin le kan ramah desa kan ramah. Ara jau jalan ru ku seyong ni mah jalan ru bau ni seyong mah solusi. Keringat se sama. Toto luna emiran tiar liba tiar jo siwal. Siawen turu Kerana ngaji dan seyong dia mah ngau siam elu dia wali, tahu bersih wali, tahu bersih dia, tahu am mihwa kau jual dia tu, na u bersih. Aduh, penyiasan siang ni lembu lau, seyong sekarang u jual la dia luna dia, amni aja, jadi seyong sekarang jual la dia, seyong mah dada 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 sini ni tu secang la tuan. Aduh, mula sahaja buih bu, wenian ni sebab lembu lau. Aduh, mula siang ni seni ni, aduh mula wenian ni, kan ada ni tamu, kan ada ni ni tamu, so yang kah pujian jual ni pun ada ula, jadi arah lembu jenam. Okay, okay. Terima kasih kepada. Kita nak lagi cuci wajah. Terlalu banyak suah pemah, suah sewa ni masih siapa mana luna aje tuan memang ada lagi. Oh, suah ni nasi. Terlalu banyak pesen kau malas. Oh, tapi macam ni ni penyiasan dia ni ni pihon mesolusi. Jadi kan, no demokrasi suaya pihon lawi solusi. Bahu, bahu usi bicara kau ni ni jauh bila kacau. Oh, sah decentralisation lo korre, dalam pilihan ni mah, pobi lo authority pay ame, cene mew siwar, elu mew si dia kah, pay le pay ni bar. Di nongah so mew tu milih tas, oh tas job piat cene solusi, oh di tengah ni khusus mah hotel, oh dalam ni mah le si dia nak dok, kaya ni mah le, pobi lo piat am mew si dia. Elu decentralisation lo biar le, oh oh usimu cokai mu ajo lari kama, dia alu, kan tayi. Yang suci, oh, pada jadu domi ini dia, bahawa pada kena solusi, kami mau mengenai time ini letu ya, time ini ni, semua time usia muda ni biro, di lo kanai na, nampi yang suci aru, jadu dora aru, terus berkan ni biro, oh, tama jaja bo, time ini ni dia ni biro, semua kan kui ini di awal wanda ni yo, nampu ye cama ye lusuan ini mikuba. Sima kan kau yang naik, obi lo, ciri yang pilihan melu ni macam ni. Terus terima kasih.
ဆိုတော့ဝင်ကြီးကိုမေးချင်ပါတယ်လူမှုရေးဝင်ကြီးကိုလေအစောကအဲမေးွားတဲ့မေးခွန်းပေါ်မှာတကယ်တိုင်းဦးစီးတွေအနေနဲ့ဆိုရင်ရောကျမရဲ့တိုင်းဦးစီးအနေနဲ့ဆိုရင်ဘယ်လောက်ထိခံထားပိုင်ခွင့်ရှိမှာမို့လို့လဲအဲ့လိုမျိုးဆိုရင်ဟုတ်ကဲ့လောလောဆယ်အခြေအနေရတော့ကျွန်တော်တို့ level ဒါကိုတိတ်ပြောဝင်မကြပါဘူးကျွန်တော်တို့အောက်ခြေဝန်ထမ်းလေးကျွန်တော်ညားဆောင်လေးအားစားဆောင်ဟိုခန့်နာအားစားပေါ့နော်ဒီပြည်တော်စုအစိုးရပဲတင်ပြီးတော့ပြည်တော်စုအစိုးရခန့်တာနေပြန်ခန့်တာပဲများပါတယ်အဲ့တော့ကျွန်တော်ဒီဆရာဝန်ဆရာမတွေခန့်တာတွေကအစပေါ့နော်ဒါတွေကဟိုအောက်ခြေတိုင်းတန်းမာကြီးဆရာဦးစီးဌာနဆရာနေပြီးတော့လူခန့်နိုင်တဲ့အခြေအနေမရှိသေးတဲ့အတွက်ကလည်းကျွန်တော်ဒါဆက်လက်ပြီးတော့ကျွန်တော်တင်ပြတောင်းဆိုသွားမှာဖြစ်ပါတယ်ဟုတ်ကဲ့ရှင်ကျမကတောင်ကြီးကဇမအောင်ဒီလိုခေါ်ပါရှင်တောင်ကြီးလာရမှာဟာလေကျမကရှမ်းရှိပေါ့နော်ရှမ်းရှိဟိုတရုတ်နယ်စပ်တရုတ်မြန်မာနယ်စပ်မှာကျမ volunteer တော့တက်လောက်ခဲ့ပူပါတယ်ဒီကျမကြီးနဲ့ပတ်သက်ပြီးတော့ဗောနော်အဲ့အချိန်မှာကျမတွေ့ခဲ့ရတာကအရက်အခေါ်ဗောနော်ရန်ကူးလို့ခေါ်တဲ့လူတွေသူတို့ကတော့အဲ့ဟာကိုဆရာဝန်ပဲခေါ်တာအာဆေးကျင်းနိုင်ဆေးကျင်းနိုင်ပြီးတော့ဈေးရင်ပါတာကြီးဖြစ်သွားတယ်ပြီးတော့အဲ့ကျမမျက်စိရှိမှထင်မယ်အသက်ဆုံးရှုံးတာကြီးဖြစ်ခဲ့ရရှင်အဲ့တကြောင်မလို့ကျမသိချင်တာဒီရန်ကူးတွေကိုဘယ်လိုအစီအစဉ်ဘယ်လိုထိန်းချုပ်ထားလဲဗောအစီအစဉ်တွေရှိလားဗောရှိရဆိုလဲဘယ်လိုအစီအစဉ်တွေရှိလဲဗောကျမသိချင်ပါတယ်ရှင်ကျွန်တော်အနေနဲ့ဒီရန်ကူးကတော့တကယ်တမ်းကျတော့တရားမှန်ဗောဥပဒေနဲ့မငြိကြဘူးပေါ့အဲ့တော့ဆရာဝန်တွေအကုန်လုံးကလည်းပဲဒီရန်ကူတွေဟိုဟာပေါ့အာကူတော့အလိုမရှိပေါ့ဒါပေမဲ့ဆရာဝန်ကိုယ်တိုင်ကအလိုမရှိမှဆရာဝန်ကိုယ်တိုင်ကဝါရီတီသွားနေလားဆိုတော့ဆရာဝန်ကိုယ်တိုင်ကလည်းမသွားနိုင်ဘူးပေါ့နော်အဲ့တော့ကျတော့ဒီဥသာကပြည်သူရဲ့စန္ဒနဲ့တကယ်တမ်းကျဆရာဝန်တွေကမသွားနိုင်ဘူးကျွန်တော်တမ်းမာရေးဌာနကလည်းပဲတိုက်နယ်စေယုံတွေတောင်မှတော်တော်ကြိုးစားပြီးဖွင့်နေရဆိုတော့ဒီရွာတွေအရောက်ကိုဆရာဝန်တွေကျွန်တော်တို့ခံထားပေးမှုအဲလိုအပ်မယ်လို့တော့ကျွန်တော်တို့ယူဆတယ်ပေါ့နော်ဟုတ်အားလုံးနဲ့မင်္ဂလာပါကျွန်တော်ကတော့ဒီချင်းပြည်တောင်ပိုင်းကနေလာပါတယ်ကျွန်တော်နာမည်ကတော့မန်တက်လို့ခေါ်ပါတယ်ဒီကျွန်တော်အနေနဲ့မိချင်းနဲ့မိခွင်းကဘာလဲဆိုတော့ကျွန်တော်တို့လမ်းပန်းဆက်တွေ့ယူအရင်ခက်ခဲနေတယ်ကျွန်တော်တို့ဒီချင်းပြည်နယ်မှာဆိုလို့ရှိရင်ဥမာနှုတ်စုလောက်သုံးစုလောက်ပေါင်းပြီးတော့ဥမာ10ရွာ8ရွာလောက်မှာကျွန်တော်တို့ကဆီယမတယောက်ရတာပေါ့ဒါမဲ့တိတ်တီဆီယမလည်းကျွန်တော်တို့ဒီဒေသမှာမနေနိုင်ဘူးသူကမနေနိုင်တဲ့အတွေ့အကြုံဆီယမမရှိတဲ့အတွေ့အကြုံမတည်တင်ပဲနဲ့ကိုဝင်ဆောင်မိခင်တို့ပြီးတော့ကလေးတို့တည်တာတွေလည်းများတာပေါ့ဆိုတော့ကျွန်တော်တို့ဟိုဒီလိုမျိုးကျွန်တော်တို့ခက်ခဲရှိတဲ့အချိန်မှာဒီမှာလာရောက်တဲ့ဒီလူကြီးတွေနေနဲ့ဒီ4-5ရွာ6ရွာ9ရွာ10ရွာလောက်မှာဆီယမတယောက်တည်းမဟုတ်ပဲနဲ့ကျွန်တော်တို့ဒီအနည်းဆုံးထံရွာမှာဆီယမတယောက်လောက်ခြားပေးလို့ရှိရင်ကျွန်တော်တို့ဒီအဆင်ပြေမယ်လို့ကျွန်တော်တို့ကတော့ဟိုထင်တာပေါ့ဒါကြောင့်ပြီးတော့ဝန်ထမ်းကိုလည်းတိုးပေးနိုင်လို့ရမလားဘယ်လိုများကျွန်တော်ကိုယ်ရောင်းရှောင်းပေးနိုင်မလဲဆိုတော့ကျွန်တော်မေးခွန်းမေးချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆောချွတ်ဒေါက်တာမတ်တာကိုမေးချင်ပါတယ်ရှင့်ဒီလိုမျိုးသွားလာခက်ခဲတဲ့နေရာတွေမှာဆရာဝန်တွေရောကျေးလက်ကျမရေဝင်နေနေရလဲမလောက်ဘူးပေါ့လေဒါပေမဲ့လူနာတွေကလည်းလိုအပ်ချက်တွေရှိနေတယ်ဆိုအဲ့ကိစ္စတွေကိုဘယ်လိုမျိုးဖြေရှင်းရနိုင်မှထင်လဲရှင်ကျွန်တော်တို့အနေနဲ့လူနာပြုဆရာဆရာမတွေဆရာဝန်တွေကြေးဝါတိုင်းဒီမှာရောက်ဖို့တဲ့တက်ဆိုင်ရကြေးဝါဒီမှာသူတို့ကဒီလုပ်ရည်စွန့်ရည်တွေကိုကျွန်တော်မြင့်ပေးပါတယ်ကျွန်တော်တို့ရဲ့ဒီကရင်မျိုးသားစီယုံရဲ့ကြေးဝါတိုင်းမှာလူ3ယောက်ကိုကျွန်တော်ထားပါတယ်တယောက်ကကျွန်တော်တို့ကြေးဝါကျွန်တော်ဒီကျမကြီးလောက်သားသူကတော့ဒီနိုင်ငံတော်ရဲ့ချမှတ်တာတွေစီမံကိန်းတွေကိုအကောင့်ထဲပို့လို့ရတယ်နောက်ဒုတိယတော့ကတော့ကျွန်တော်တို့ဒီကြေးရွာမိခင်နဲ့ကလေးလောက်သားတို့ခေါ်ပါတယ်မိခင်နဲ့ကလေးကျမကြီးကိစ္စတွေသူကလုပ်တယ်နံပါတ်3ကတော့ကျွန်တော်တို့ကြေးရွာကျမကြီးကော်မတီဖြစ်ပါတယ်အဲကျွန်တော်ပြောချင်တာကကြေးရွာတန်းကိုအစိုးရဝန်ထမ်းတွေဒါမှမဟုတ်ကျွန်တော်ဝန်ထမ်းတွေခြားဝန်ထမ်းတွေရှိနေမဲ့ဆက်ကြီးရွာကမိမိဟပါတာမိမိကျွန်တော်တို့ရွာတန်းရွာတိုင်းမှာကျွန်တော်ဝန်ထမ်းတွေနားလည်တဲ့လူတွေကျွန်တော်မွေးထုတ်ပါတယ်အဲ့လိုမွေးထုတ်လိုက်ခြင်းအဖြစ်လက်တလောကျွန်တော်တို့မသိသိမသိထတဲ့ကိစ္စဒီမှာသူတို့အနေနဲ့ကာကွယ်မှုပေးနိုင်ပြီးတော့ရည်ကြီးရဆိုလည်းရည်ကြတဲ့အထိကျွန်တော်ထိန်းနိုင်တာမျိုးအဲ့လိုမျိုးစနစ်ကိုကျွန်တော်တို့ကျင့်သုံးဖို့လိုပါတယ်နိုင်ငံတော်ကဖြစ်စီပါတယ်ဟုတ်ကဲ့ဆွနေဘွဲကိုနှုတ်မဆက်ခင်ဆွနေဘွဲကိုနှိကုံမချုပ်ခင်မှာကျမနောက်ဆုံးမေးခွန်းတစ်ခုနောက်ဆုံးမေးခွန်းတစ်ခုခေါ်ကြမှာလဲအားလုံးပဲမင်္ဂလာပါကျမနာမည်ကတော့မိုင်းကီအောင်ဖြစ်ပြီးကျမကတော့ချင်းပြည်နယ်တောင်ပိုင်းကဟိုဖြစ်ပါတယ်ကျမကိုတွေ့အနေနဲ့ပေါ့နော်ဟို
ညမှာရှိနေတဲ့ရှိပြီးသားပေါ့နော်ရှိနေတဲ့ဆရာဝန်နေနဲ့ဆရာမတွေရဲ့လက်ရှိအခြေအနေပြုဖြစ်နေလဲဆိုလို့ရှိရင်ဒီညမှာပဲပေါ့နော်ဆရာမတွေကလည်းအတိုင်းစိတ်ခံနေဖွင့်နေဟိုဆရာဝန်တွေကိုလည်းလူရက်ခေါ်ကြတယ်ပေါ့နော်ဟိုတမားတော်ကြီးရတဲ့ဟိုစိတ်ခံပုံပြီးမှစေးကြည်ရတော့ပေါ့နော်အဲ့ဒီဟာတွေကဟိုအများစုဖြစ်တတ်နေတယ်လုပ်ငန်းချိန်မှာပေါ့နော်လုပ်ငန်းချိန်မှာဟိုစီယုံ
she been a tiny year so mobile you, sang a moody, oh, local season in Chile, oh, no, I had it, did some meet alone. The way Windy Abbey Piper, Downwind Jane Mar, say you only my people say only mamma she been at Pinsigan Nima, tiny la, tiny yabala. Okay, generally, see what say you, Maro, Dawanga, to go see how you see it. To go see how they see about no duro through Judy Jane, through Senna, Telet, the Alu, who loaded at a Shiva. I don't through Judy Jane Modechino, that time we see about it. Judy Jane Maleve, Duru Nadabino, who see on a general that teacher about it, the Gelu, through the Palomian teachers, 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 general, the Judy Jane Ma, through Messiu, so ye, that way. ดูดีๆเซลมาตรุกูซาบ่เนาะอีเสียวนี่เนี่ยกูซาเตียวๆตาวันคันเนี่ยเตตอกเสียวนี่บาดิทุกกูเสียวนี่บ่เสียวนี่กูซาทุกกูเสียวนี่เตียวกูตาวันอยู่ชาทาวุด้วยจันทรุดาวจี้แจ้จี้แจ้ทาบาดิไอ้นี่เนี่ยเป็นจันทรุดาเท่จุ่นได้มาดิเด้โอเคเจซุติมาแล้วရှင်เมโกเมบิวาเรเปรตฤกกงลงเลยเจซุเมียอีติมาแล้วซุนิกเวโกมะซ้องเกมมาจม้าเป็นนายซุนิเมตูฤกต้องหลงจม้าเมโกตะคู่เมจิมมาแล้วရှင် ตอกมาด้านนี้ยินสาบิเพียบ่เนาะสัตว์ติเป็นลงซุนิกเวมาจ้ํามายีเนี่ยปะทะไปมาตะไนงานลงล้วนฉုံแล้วแล่มีเดจ้ํามายีสนิทติเพียงลงบลุမျိုးอัจฉะละติแท้ตวินซุนิยินแท้ตวินซุนิบ่ลุมะเลยสร้าเปียไปบ่ရှင်โอเคครับอนาคตมาพွဲซิแม้ปีเนพ้องซุเฟเรปิดอนซุมาจนเราซอซอกาซุนิกะสมัยละซุนิกะบ่าจนเราดีลุบไปปิ้นติโกจนเราเผ่งเวโหลุบ่า ဥပမာကျွန်တော်ကျမ်းမာရေးတဲ့ပတ်သက်မယ်ဆိုလို့ရှိရင်နေပြီးတော့နေပြီးတော့တကယ်ကိုပေါ်လစီပိုင်းလောက်ပဲချပြီးတော့ဒီပြည်နဲ့အသီးသီးကနေပြီးတော့သူတို့ရဲ့လုတ်ပိုင်ခွင့်သူတို့ရဲ့စီရင်ပိုင်ခွင့်အသေးဆုံးဝန်ထမ်းတပည့်စီလည်းခန့်တဲ့အစ်အနေနဲ့တော့အပေါ်တိပေါ့အားလုံးကဆိုရှင်လုတ်ပိုင်ခွင့်တွေကိုကျွန်တော်ပြည့်ပြည့်ဝဝလက်ချက်ခွင့်လုတ်ပိုင်ခွင့်ရှိမှာပဲအောင်မြင်မယ်လ
lai yin chan ye de ke ya bo so lo shin jama yi a phit mya yi ya nai ma de ba blo le so ro ba blo lu ri pa di ba kha phit le ma nyi mya lo phit da a ro tan nai ne lu atan sa ro tan nai ne la ju ja ku bo da ba mai ro lu dai ga ro a ne song a che kan jama yi saung saung mu ya me so lo shin ငင်းချမ်းရရလဲပို့ပြီးတော့ဖြစ်နိုင်တယ်အန်စီထိုင်ထိုးရာမထိုးရာထဲဆိုင်ကိုယ့်ဘာမှဖြစ်တွင်းမှာရှိတယ်လူတွေအားလုံးကတော့အခြေခံကျမ်းမာရေးဆောင်ရှောက်မှုစနစ်တကျရှိသွားတယ်ဆိုရင်အားလုံးကစိတ်အေးချမ်းတာလည်းရှိမယ်အချင်းချင်းလည်းမျိုးမှာဖြစ်ပါတယ်ဖြစ်စတမားလည်းရှိတယ်ဝင်ကြီးကပြောပြပါဦးဒီကျမ်းမာရေးဆောင်ရှောက်မှုစနစ်ကိုတကယ်အောင်မြင်ဖို့ဆိုရင်ပြည်သူတွေမှာပါဝင်မယ်နဲ့မ
ဒီလိုကြံကြံလိုဘာကြောင့်ဒါတွေကျွေးရင်းကျက်ဖြစ်တယ်လို့ဘာကြောင့်မဆောင်ရနိုင်တာတွေဒါတွေကိုဒီတိကျကျပေါ့ဆရာရောဆရာမကိုပုံပုံလင်းလင်းပုံလင်းပြသားနဲ့ဆွေးနွေးမေးမြန်းပြီးတော့မှကျွန်တော်တို့ဒါကိုပြည်သူရဲ့အမြင်အနေနဲ့ကျွန်တော်တို့တင်ပြစီကြပါတယ်တိုင်စရာရှိရစီနဲ့တကယ်ကိုဒီကြတဲ့ခိုင်ပါတယ်တကယ်ကိုပေါ့ပြန်နေတယ်တကယ်ကိုမဆွမ်းဆောင်နိုင်မှုဆိုလို့ရှိရင်လည်းကျွ
ောင်းရပြီးတော့ကျွန်တော်တို့ကောင်းမွန်ကျွန်တော်ဆောင်းရပေးဖို့ကျွန်တော်တို့လှုပ်ဆောင်ပါမယ်လို့ပြောကြလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြန်နိုင်ဆွေးနွေးပေးတဲ့သူလည်းကျေးဇူးအများကြီးတင်ပါတယ်မိကွန်းတွေကိုအတက်တွေရောမေးပေးွားတယ်လက်တွေကိုအဆက်မပြတ်ထောင်ပြီးတော့မှမေးပေးွားတဲ့ပရိသတ်တွေကိုလည်းကျွန်မအများကြီးကျေးဇူးတင်ပါတယ် Facebook မှာခန်းစားကြည့်လို့ရိုက်ထည့်ပြီးတော့မှအေး Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလည်းလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားဖို့ဖိတ်ခေါ်ချင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်
你妈那炒嘞，炒嘞，炒嘞，炒嘞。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 你妈那炒嘞，炒嘞，炒嘞，炒